ဝယ်အတွက်ထုတ်ပြန်ထားတဲ့မဲဆွယ်စည်းရုံးကညွှန်ကြားချက်အသစ်မှာအားနည်းချက်တွေကြုံခဲ့ရင်2015မတိုင်မီပြုပြင်ပေးမယ်လို့ပြောင်စုရွေးကောက်ပွဲကော်မရှင်ကပြောပါတယ်။ဦးမြတ်သူအောင်ကဒီသတင်းကိုပေးပို့ထားတာပါ။2014နှစ်အကောင်မှာပြည်သူ့လွှတ်တော်စက်တုံးတွေဟာမြို့သားလွှတ်တော်6နေရာနဲ့တိုင်းနှစ်ပြည်သူ့လွှတ်တော်15နေရာစုစုပေါင်း လက်တော့6နေရာနဲ့တိုင်းနှစ်ပြည်သူ့လွှတ်တော်15နေရာအတွက်ကြားဖြတ်ရွေးကောက်ပွဲကျင်းပမှာပါဒီကြားဖြတ်ရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးကညွှန်ကြားချက်တင်မြင်ဆောင်2014ဟာအခက်အခဲတွေရှိနေတယ်လို့ပါတီအများစုကဝေဖန်ထားတာပါပြည်သူ့ရွေးကောက်ပွဲကော်မရှင်ဘက်ကတော့ဒီကြားဖြတ်ရွေးကောက်ပွဲမှာအခက်အခဲနဲ့အားနည်းချက်တွေတွေ့ခဲ့ရင် 2015ခါကျွန်တော်တို့ကဆိုလိုချင်တာကဗျာအားနည်းတာတွေတွေ့ရတာနဲ့အမှားတွေတွေ့ရတယ်ပြင်ရမှာပေါ့။နော်အဲ့ဒီခါကျွန်တော်တို့ကပြင်သွားကြမှာပဲဆိုတဲ့သဘောပဲကျွန်တော်တို့ကပြောတာလေအဲ့ဒီချိန်မှာပြင်မယ်လို့ကျွန်တော်တို့ပြောတာမဟုတ်သို့တော်လည်းပြင်ဖို့လိုအပ်ရင်အကုန်ပြင်ရမှာပဲလေ။မဲဆွယ်စည်းရုံးကညွှန်ကြားချက်တွေကပါတီတွေထောက်ပြထားတဲ့အခက်အခဲတွေကမဲဆွယ်စည်းရုံးရေးကာလတူတောင်းနေခြင်
along lane nine get mubang khu de ma shi pho lo at de lo chinaro phak ka tong tat par a lo yuk pwe commission phak ka le a pyan pyan nan nan hu sin ga bi ma po mo lwat lat ti taya nyat da de yuk pwe ji de khu phyan kin pa pho taw nga tharo taw ang me no a lo di phak ka tin na pyu ga re ga le taya nyat da mhon lwat lat mhon go u ti bi tin na phit lo a pyan pyan nan nan hu due respect paid tin da pho le da myo ne chin ka yin အရင်ကမက်ဆယ်စီယုံခွင့်3လအချိန်ပေးထားပြီမဲ့အခုမက်ဆယ်စီယုံညွှန်ကြားချက်အတက်မှာတော့မက်ဆယ်စီယုံခွင့်ကာလတစ်လပဲအချိန်ပေးထားပါတယ်တောင်ပေါ်ဒေသတွေမှာမက်ဆယ်စီယုံခွင့်အချိန်တစ်လဟာမလုံလောက်ဘူးလို့တိုင်းသားပါတီတချို့ကဆိုပါတယ်ကျွန်တော်တို့လိုချင်တဲ့နှစ်လ၃လအဲ့လိုမျိုးပြီးတော့ဟောပါဖြစ်မှာလေဗျာဖိုးတဲ့ပြင်ကျွန်တော်တို့ကလမ်းပန်းဆက်သွေးတော်တော်ခက်ခဲတာခက်ခဲတော့က
ဒီဟာကတလမှာကျွန်တော်တဝက်လောက်ပဲကျွန်တော်ရောက်နိုင်မယ်ရွာတွေမှာလေဒီအဲ့ဒါကြီးကျွန်တော်တို့တော့အင်တာနဲပါတယ်တခြားကဘာပုံစံမျိုးနဲ့ချိန်ထိုးပြီးမှပြောပြောနေတဲ့ဟာကကျွန်တော်နဲ့တော့ဟိုမဟုတ်တဘူးဗျအခုလိုအခက်အခဲတွေကြုံတွေ့နေရလို့ ပါတီတွေကကန့်ကွက်ထားပြီးကော်မရှင်ကိုအကြံပြုစာတွေပေးပို့ထားပြီးမယ်ကော်မရှင်အနေနဲ့ကတော့နိုင်ငံတကာစံချိန်နဲ့အညီပြုလုပ်ထားတာဖြစ်ပြီး1990နဲ့2010ရေကောက်ဖွဲမှာကြုံခဲ့တဲ့အခက်အခဲအားနည်းချက်တွေကိုညွှန်ကြားချက်အသစ်မှာပြင်ပေးထားတယ်လို့ဆိုပါတယ်ကျွန်တော်မြတ်သူ